ဒီကလာပါစီစီပါမီယာနေပြီးကျွတ်ပါတယ်ကျွန်တော်ကတော့အစီအစဉ်တက်ဆက်သူစီစီခေါ်ဆိုစမ်းမိဖြစ်ပါတယ်ဒီနေ့ဟိုဒီပြီးကတချမ်းလာတယ်တချမ်းမလာဘူးဆိုရအောင်ပြပသားမှာဖြစ်ပါတယ်ဗီဒီယိုကြိုက်နေတဲ့တဆင်တော့ like and comment နေပြီးနိုင်ပြီးတော့ကျွန်တော် share ရပြီးခဲ့နိုင်ပါတယ်ဆိုတော့ကျွန်တော်ကဒီပြီးကိုအဖုံဖွင့်มาဖြစ်ပါတယ်ဒီလိုမျိုးပစ္စည်းတွေဖြစ်ပြီးဆိုလို့ရှိရင်လူချင်းမလို့လုပ်ပြင်မှုစဉ်းစားထားပါတယ်TV တစ်လုံးနဲ့တစ်လုံးမတူတာကြောင့်အခုလူမျိုးကျွန်တော်တို့တချမ်းပြစ်တဲ့အဲဒါကိုဒီဥစ္စာကဒါကြောင့်ပြစ်တယ်ဆိုပြီးတော့တသမတ်တည်းမှတ်သားစေချင်ပါဘူးဆိုတော့ကျွန်တော်ကပထမအဦးဆုံးဒီမှာ TV ကနှစ်ချမ်းဆက်ထားရဲကျိုးနှစ်တစ်ချောင်းရှိတယ်တချမ်းကတော့ကျွန်တော်တို့ဒီညာဘက်တချမ်းကတော့ဘက်ဘက်ဆိုပြီးတော့ကျွန်တော်တို့ဒီကွန်ဆာကက်နှစ်ကန်ခွဲပြီးတော့မှကျွန်တော်တို့ကြားထဲမှာကျိုးချိတ်ဆက်ထားတာတွေ့ရတယ်ဆိုတော့တကယ်လို့ဒါဒီကျိုးတချောင်းကလွတ်နေလို့ရှိရင်အဲကျွန်တော်တို့ CUF ကျိုးတချောင်းကလွတ်နေခဲ့လို့ရှိရင်တချမ်းနဲ့ပေါ်တဲ့ပြဿနာဖြစ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကTV ကိုပါဝါပြန်ဖွင့်ပြီးတော့ကျွန်တော်စာကြည့်မှာဖြစ်ပါတယ်များသောအားဖြင့်ကျွန်တော်တို့တချမ်းမလာတဲ့ AR ဆိုလို့ရှိရင်တော်တော်များကကျွန်တော်တို့ဒီလို AR ကိုဓာကြီးပါလားဆိုပြီးတော့လက်တမတ်တမတ်သားစီကျွန်တော်ဘာဖြစ်လို့လဲဆိုတော့ TV တစ်လုံးနဲ့တစ်လုံးမတူတာကြောင့်ဒီတို့တချမ်းမလာတဲ့ AR တွေကများစွာရှိနေပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်တချမ်းကလာတယ်တချမ်းမလာဘူးကျွန်တော်အထင်တော့ကျိုးမှာကြီးကန်နေရလားဒါမှမဟုတ်ရင်တော့ကျိုးပြတ်နေရလားလို့ပဲကျွန်တော်ပြောကြရှိမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဖြုတ်ရလဲအရန်လွယ်ကူနေတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီကောင်ကိုအတလဲဖို့စဉ်းစားပါတယ်အဲ့တော့ကျွန်တော်ကကျိုးအတတချောင်း CUF ကျိုးတချောင်းကိုယူလိုက်တယ်ယူပြီးသွားရင်တော့ကျွန်တော်ဒီအသက်ကိုကျွန်တော်တို့ဒီဘက်တချောင်းဒီဘက်တချောင်းဆော့ပြီးတော့ကျွန်တော်တို့ TV ကိုပြန်ဆန်းစီမှာဖြစ်ပါတယ်ကောင်းမကောင်းဆိုတော့တကယ်လို့ဒါမှဒီလိုမကောင်းခင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့တခြားနီး error တွေလိုက်ရမှာဖြစ်ပါတယ်ဆိုတော့ TV ကအကောင်းမွန်သွားခဲ့ပါပြီဗီဒီယိုကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ပြစ်ချက်ကတော့ကျွန်တော်တို့ CUF ကျိုးကလွတ်နေရပါ